အတက်ငယ်သေးတာကြောင့်အခြေအိုးကိုစိတ်ဝင်စားသေးဘူးဆိုတော့ယွန်းယွန်းဆယ်လီပေါ့ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာငယ်ငယ်လေးတွေကကလေးတယောက်ဆောင်လုံရင်းနဲ့ပရိသတ်ရဲ့အားပေးမှုတွေကိုရရှိခဲ့တဲ့ယွန်းယွန်းကအခုဆိုရင်တော့အသက်20နှစ်နဲ့ပြည့်သွားခဲ့ပါပြီဒါပြင်ရှိရှိလေးနဲ့မို့ပရိသတ်ရဲ့ပုံတတိထားမိပြီးတော့ပို့ချစ်ခင်အားပေးခဲ့ကြတဲ့ယွန်းလေးကဖက်ရှင်ပိုင်းမ
ှစ်ခရဲကကလေးတယောက်ဆောင်ကိုလှုပ်ခဲ့သူလည်းဖြစ်ပါတယ်လက်ရှိအချိန်ထိပရိသတ်ရဲ့ရင်ထဲမှာနေရာတနေရာရရှိထားပြီးတော့လူမြအလုပ်တွေကိုလည်းဆက်လုပ်နေရမှုပရိသတ်တွေနဲ့အဆက်အသွယ်ပြတ်သွားတယ်လို့မရှိပါဘူးအခုတကောက်မှဆိုရင်လည်းရွံကငေးသေးတာမလို့အခြေကိစ္စတွေကိုစိတ်ဝင်စားသေးဘူးလို့ပြောပြလာတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါအဆုံးနှိကျွရပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတရှိပါတယ်လူမြတဲ့တင်လေးတွေကိုပေါ့ပေါ့ပါပါလေးကြည့်ကြရင်တော့ Celepop Channel ကို Subscribe လေးနဲ့ကိုဖို့မမေ့နဲ့နော်